မန်ချက်စတာယူနိုက်တက်တင်ရဲ့ကွင်းထဲလို့ပေါ်ပါကလက်ရှိရသည်မှာအောင်မြင်မှုစုပလာတစ်ခုရယူသွားခြင်းနဲ့လို့ကြုံဝါခဲ့ပါတယ်။မန်ချက်စတာယူနိုက်တက်တင်ကချန်ပီယံလိရှုံးထွက်16တင်းစဉ်ပထမကြော့ပွဲစဉ်မှာ PSG တင်ကို2ဂိုးကိုမရှိနဲ့ရှုံးနေခဲ့ပေမယ့်ဖေဖော်ဝါရီလ17ရက်နေ့မှာကစားခဲ့တဲ့ FA Fly ရဲ့ပစ်စမာစင်ပွဲစဉ်မှာချက်စီတင်ကို2ဂိုးကိုမရှိနဲ့အနိုင်ရရှိပြီးควอเตอร์ဖိုင်နယ်အဆင့်ကိုတက်ရောက်နိုင်ခဲ့ပါတယ်။ควอเตอร์ဖိုင်နယ်မှာတော့ Manchester United အသင်းကဘူအသင်းနဲ့ဆုံတွေ့မှာလည်းဖြစ်ပါတယ်။ PSG အသင်းရဲ့ပွဲကအရှုံးရလက်ကိုချက်စီတင်ရဲ့ပွဲမှာခြေဖြတ်နိုင်တယ်လို့ပေါ်ပါကအကြေနဲ့နေပြီးလက်ရှိရာသီမှာစူပလာတစ်ခုခုရယူလိုတယ်လို့ပြောဆိုသွားခဲ့ပါတယ်။ပေါ်ပါကအချိန်ကောင်းရနေချိန်မှာ PSG အသင်းကိုရှုံးနေခဲ့ရလို့အစိမ်းမကောင်းဖြစ်ရပါတယ်။ဒါကြောင့်နောက်ပွဲစဉ်တွေမှာရှုံးပွဲမကြုံတွေ့ရအောင်ကျွန်တော်တို့ကြိုးစားသွားမှာပါ။ကျွန်တော်တို့အတွက်ပြိုင်ပွဲတိုင်းကအရေးကြီးပါတယ်။ဒီရာသီမှာစူပလာတစ်ခုခုကိုကျွန်တော်တို့ရယူချင်ပါတယ်။ပြီးခဲ့တဲ့ရာသီကကျွန်တော်တို့ဟာဖလားလက်မဲ့ရာသီကိုဖျက်ဆီးခဲ့ရတာကြောင့်ဒီနေ့မှာတော့စူပလာတစ်ခုခုရယူချင်ပါတယ်လို့ပြောဆိုခဲ့တာပဲဖြစ်ပါတယ်။ပေါ်ပါကမန်ချက်စတာယူနိုက်တက်အသင်းရဲ့ယာယီနီးပြဆိုးရှားလက်အောက်မှာခြေစွမ်းပြကစားနေသူဖြစ်ပြီးလက်ရှိရာသီမှာပြိုင်ပွဲစုံမှာ14ဂိုးအထိသွင်းယူပေးထားပါတယ်။